အားလုံးပဲမင်္ဂလာပါ Computer Basics Class ကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်တင်ပေးခြင်းတဲ့အရာလေးကကြတော့ desktop background ကိုပြောင်းတဲ့နည်းဒီနေ့အဖြစ် desktop wallpaper ပြောင်းတဲ့နည်းကိုကျွန်တော်တင်ပေးတော့မှာဖြစ်ပါတယ်ဆိုတော့ကျွန်တော်က Windows 10မှာလုပ်တဲ့နည်းကိုကျွန်တော်တင်ပေးမှာဖြစ်ပါတယ်နည်းနဲ့တင်ပေးပါမယ်ပထမတစ်နည်းက right click ခောက်မယ် desktop ပေါ်မှာ right click ခောက်ပြီးမှ personalize ကိုတွားမယ်ပြီးပြီဆိုလို့ရှိရင်တော့ဒီနားမှာနော် choose able for your slideshow ပေါ့နော်ပုံတွေရှိတဲ့ able တစ်ခုနော် folder တစ်ခုရွေးချယ်ရမှာဖြစ်တယ်ဆိုတော့ဒီမှာကျွန်တော်တို့ရွေးချယ်ဖို့အတွက် browse ဆိုရတဲ့ကိုတွားမယ်ကဲဆိုတော့ကျွန်တော်ဒီမှာ wallpaper ဆိုပြီးမှနော် folder လေးလောက်ထားတယ်အဲ့ဒီ wallpaper ဆိုတော့ folder လေးကိုထောက်ပြီးမှဒီမှာ choose this folder ဆိုတာကိုနေမယ်ကဲဆိုလို့ရှိရင်တော့အဲ့ဒီ folder ထဲမှာရှိတဲ့ပုံလေးတွေနော် wallpaper နော် picture background တွေပေါ်လာမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ကအဲ့ဒီ folder ထဲမှာရှိတဲ့ပုံတွေကို1 minute နော် minute တိုင်းမှာတပုံပြောင်းအောင်လုပ်ချင်တယ်ဆိုရင်ဒီမှာ change picture every 1 minute ဆိုတော့ဟာကိုရွေးပေးရမှာဖြစ်တယ်ဆိုတော့ကဲဆိုတော့1 minute ပြည့်တိုင်းပုံတပုံပြောင်းသွားမယ်နော်နောက်တနေ့ကျွန်တော်ပြောပြချင်တာကဒီနားလေးပေါ့နော် step menu ကိုတွားမယ်ပြီးရင် setting ကိုတွားမယ်နော်ပြီးရင်ဒီထဲမှာ personalization ဆိုတာရှိတယ်အဲ့ဒါကိုနေမယ်ပြီးဆိုလို့ရှိရင်တော့ဒီနားလေးရောက်လာပြီဆိုလို့ရှိရင်တော့အခုနကျွန်တော်ပြောပြသွားတဲ့ပုံစံပဲเนาะ browse ကနေပုံရဲ့ folder တစ်ခုကိုရွေးပေးရမှာဖြစ်တယ်ဟုတ်ပြီเนาะ